ဒူဘိုင်းငွေနဲ့ပတ်သက်ပြီးတော့ပြပြချင်တာလေဒီဟာဆိုလို့ရှိရင်ဒူဘိုင်းကအစ်စ်ထွက်ထားတဲ့1000တန်ပေါ့နော်1000တန်ဆိုရင်မြန်မာငွေနဲ့ဆိုရင်17သိန်းကျော်လောက်တော့ပေါက်မှာတယ်အခုလည်းဆို17သိန်းကျော်17သိန်းဝန်းကျင်အဲ့လောက်သွားတယ်သူဆိုလို့ရှိရင်လေအခုဒီရေစိမ်တိอ่ะရေလုံးဝမစိုးဘူးလားအခုထွက်တဲ့ quality အရင်ကောင်းတယ်ရေစိမ်တိတာတို့သူ့ရဲ့ဟာကနွမ်းသွားတာတို့ဘာလို့လေဒီလိုမျိုးလေချိုးတိတာတို့ဘာလို့ဆိုလို့ရှိရင်အဲ့လိုမျိုးဆွတ်ပြတ်သွားတာမရှိဘူးသူ့ဘိုင်းလေးပဲအရင်ချက်ပုတ်ကောင်းဒီငွေလေးရလေဒီခါကျရင်ဒါကြတော့1000တန်အဟောင်းပေါ့နော်အဟောင်းနဲ့တင်တဲ့ကကြတော့ဒီလိုလေးပါတယ်ပတစ်ကလေးတွေကအခုအစ်စ်ကလေးကအရင် quality ကောင်းတာအရင်ကန်ရတာလေဒါအဆင်ပြေတယ်ဒါဆိုလို့ရှိရင်3သိန်းကျော်လောက်တော့17သိန်းကျော်17သိန်းကျော်17သိန်းဝန်းကျင်လောက်တော့ရှိတယ်အခု rate နဲ့ rate 2 shop ပေါ့အမပြီးတော့ဒီဟာဆိုလို့ရှိရင်900တန်ဒါ900တန်အစ်စ်တွေမှန်များလေအကုန်လုံးရေစိမ်ကြည့်ပြီးသွားပြီဒီလားရေစိမ်ကလေလုံးဝရေမစိုးဘူးဒါပေမဲ့အဟောင်းကကြတော့ရေစိမ်လို့မရဘူးရေစိမ်ကလည်းနှွမ်းသွားဒါလေးကအဟောင်းနဲ့အစ်စ်နဲ့ကကြတော့ဒီလိုလေးกว่าတယ်အခုမှအစ်စ်ထွက်တဲ့ခါလေးဒါ900တန်ဆိုလို့ရှိရင်6သိန်းဝန်းကျင်လောက်တော့ရပါတော့6သိန်းတော့မကျော်ဘူး6သိန်းဝန်းကျင်လောက်တော့ရှိတယ်ပြီးခါကျရင်ဒါလေးဆို200တန်လေးဒါကြတော့အဟောင်းအစ်စ်ကတော့မတွေ့ဘူးဒီအခုချိန်တည်းကတော့အစ်စ်ကဘယ်မှာရှိလဲတော့ထုတ်ပြီးလားထုတ်ရသေးလားတော့မသိဘူးဒါကြတော့100တန်ကလည်းအဲ့တိုင်းပဲအစ်စ်တွေအကုန်မှန်များအကုန်လုံးရေစိမ်ကြီးကလုံးဝပေါ်လာဖြစ်ကုန်ဒါအဟောင်းဒါပေမဲ့ဒီအစ်စ်နဲ့ဘန်းမှာတစ်ခုစစ်လောက်တာလုပ်လို့မရဘူးသူတို့အဆက်မလုပ်သေးရလားဘယ်လိုဖြစ်တာလဲတော့မသိဘူးပြီးရင်မထိုးကတ်တော့ဖြည့်တာလေဖြည့်လို့မရဘူးဒီအစ်စ်100တန်နဲ့လေပြန်ပြီးတော့သွားလဲပြီးမှဒီအဟောင်းနဲ့သွားလဲပြီးရခါမှာမထိုးကတ်ကိုဖြည့်လို့ရဒါလေးဆိုလို့ရှိရင်3သိန်း1000ကျော်လောက်တော့ရှိမယ်ဒီတရွက်ကိုညီမငွေနဲ့ဆို3သိန်း1000 3သိန်း1000ခွဲ3သိန်း1000အဲဝင်းစင်လောက်ပေါက်တယ်အဲ့ဒါလေးရေပြီးရခါကျရင်ဒါလေး50တန်လေးဒါလေး50တန်လေးအစ်စ်နဲ့အဟောင်းနဲ့ပဲအစ်စ်နဲ့အဟောင်းနဲ့ဒါလေး50တန်လေးဒီ50တန်ကကြတော့မြန်မာငွေနဲ့ဆိုရင်6000ကျော်လောက်တော့ပါမယ်6000မကျော်ဘူး6000ဝန်းကျင်လောက်ပဲသွားမယ်အခုက rate တွေကမြန်မာငွေကြီးကတက်နေတဲ့ခါကြတော့လေအခု rate နဲ့ဆိုရှင်9000စုံ9000ကျော်6000ဝန်းကျင်အဲ့လောက်ပဲရဒါဆို50တန်ဒါလေးကို30တန်လေးဒီ30နဲ့ဆိုလို့ရှိရင်လေဒီ2ဘိုင်းမှာအများကြီးဝယ်လို့ရတယ်စောင်းကားလေးတွေဝယ်လို့ရစောင်းရ20ဝန်းကျင်လောက်တော့အထူရပါတော့အေးရခင်းတွေဝယ်လို့ရတယ်အေးရခင်းတွေဆို17ချက်ဒီဒေးတူလေးမှာဆိုရင်တော်တော်များများဝယ်လို့ရတယ်ကွာဒီ30တန်ရှိရဆိုလို့ရှိရင်အများကြီးဝယ်လို့ရတယ်ဒါလေးဆိုလို့ရှိရင်မြန်မာငွေနဲ့ဆို1000အဲဝန်းကျင်လောက်ပေါက်တယ်ဒီကလေးဆို50ချက်တန်လေးအကုန်လုံး50တန်နဲ့30တန်အစ်စ်တွေပဲဒီမှာလေးအဟောင်းမတွေ့ဘူးအခုချိန်ကြီးတော့လေဒါလေးဆို50တန်ဒါဆို9000ကျော်6000လောက်ပေါက်တယ်ပေါ့နော်ဒါကတော့တစ်ချက်တန်ဒါတစ်ချက်တန်ကကြတော့ဘယ်လိုလဲဆိုတော့ဒီမှာကစုံရွက်တွေဟင်းရွက်တွေအကုန်လုံးဟင်းရွက်တွေအကုန်လုံးဝယ်လို့ရတယ်သူကတစ်ချက်စီပဲတောင်းတာဟင်းရွက်တွေမုံငင်းရွက်တွေမုံငါရွက်တွေအဲ့လိုမျိုးဒီတစ်ချက်နဲ့ဆိုရင်ဝယ်လို့ရတယ်ဒါတစ်ချက်တန်ဒီကစား0.5ပေါ့နော်0.5တစ်ချက်ရဲ့တစ်ဝက်ပေါ့ဒါမျိုးနှစ်ပြားရှိမှတစ်ချက်တန်ဖြစ်မှာဒါကြတော့0.5ဒီကကြတော့0.25ပေါ့နော်ဒီကလေးကကြတော့အသုံးဝင်တယ်တစ်ခါတလေကျရင်0.75တို့ပါပေးရခါကျရင်ဒီလိုနှစ်ပြားပေးရတယ်0.75တို့ပါပေးရခါကျရင်ဒါတော့ဒီဘိုင်းငွေလေးတွေပါ